ไอ้ลูกกองนู่นนี่เจ้ามันรุ่นนี่เกียฉันน้องเจ้าแหละนั่นเนี่ยเปียวบอกไหมฉันท่องเนี่ยยาวได้ขาจะรอไม่มาท่องจะลาได้ขากะเลียงเงี้ยสีนาเลียจังเกเรฉันคนอ่ะจะไปขังเกียบอกไหมตรีอะรอไม่มาท่องจะลาได้มาเลยกะเลียงมาใจพวกทุกสิ่งเขาหูมาใจพวกคุกจีบมาชีเร่มีบาร์เลยอะกูอยู่มาอยู่กะเลียงมาเอาไหมကိုယ်ရဲ့ငယ်တဲ့ကလေးတွေကိုမရိုက်ပါနဲ့ရိုက်ပြီးဆုံးမတဲ့ခင်မဟုတ်တော့ပါဘူးနားလေသဘောပေါက်အောင်အကျိုးသင့်ကြောင်းတဲ့ပြောပြီးဆုံးမကြပါကလေးတွေကိုအချိန်ပေးပါအိယဝင်ပုံရှင်တွေပြောကြပါသားချော့တီးတီးချော့ပြီးတိတ်ကြပါကိုရီးယားကားကြည့်တာလျှော့ပြီးကလေးနဲ့ခြားခြားနေပေးကြပါเนาะကျွန်တော်အဲ့လိုအကြံပေးလို့ပါတယ်ဆရာကရေးလာရေးခိုင်းတယ်ကျွန်တော်တို့ဝေတန်တရားဇတ်တော်တရားစာရီကူပြီးရေးရအဲ့ကောဆမ်မွေးကြထားတဲ့နောင်တော်ကြီးတရားဆရာကြီးဥပသိန်းကြောင့်ကြတော့သူတို့လူလဲလောက်တော့ကျွန်တော်တို့သင်ပေးတယ်အပေါ်တော့နှစ်ချောင်းသုံးယောက်ဝေတန်တရားမင်းကြီးတောထွက်ခံရှိတယ်အလေကောင်ကတက်တန့်ပေါ်မှာကစားမယ်တဲ့မမကြီးတချင်ကူလာအောက်ကမဒီဒီဦးနဲ့ခီးမွန်တာတောရောက်တဲ့ခံနဲ့အဆုံးသတ်ထားတယ်ကျွန်တော်တို့လက်ရည်လာရေးနေချိန်မှာဆရာကြီးကသမင်းလုံးစီတယ်ခုခေတ်စကားနဲ့ပြောတော့ရေးလည်းကျိုးတော့ဗျအဲ့ဒီခါအချိန်စီကံဒီလိုစောက်တော့တင်ဆရာကြီးအမှန်ကြီးပေးတယ်ခုတော့တွေးကြည့်တော့လက်ရည်တော့လှပါတယ်တော်တော်ငရေကြည့်တာဆရာစကားနားမထောင်နော်ဘယ်နဲ့ဝေတန်တရားမကြီးတောထက်တယ်အနေသက်တမ်းပေါ်မှာကစားမယ်ရောဘဝတန်တရားရောမောင်တို့ချယ်တယ်မဟုတ်သေးပါဘူးနော်ဒါပေမဲ့ကလေးဟာကလေးပါပဲကျွန်တော်သူတို့စီကနေလိုအပ်ရင်ကလင်ကချစ်လို့ဘုံနန်းတယ်လို့မူလာတန်းအရွယ်တွေကရလာခဲ့ကောင်းပြီတို့ချုပ်ပြောမယ်နော်ခုနရိုက်ခံခဲ့တဲ့ကာလတွေကြော်ခဲ့ပြီနော်တက်ကတော့ကြောင်းသားဘဝရောက်တယ်ကျွန်တော်နေကြောင်းသားတက်ပါတယ်တက္ကသိုလ်မှာပေါ်လုံးလေရွေးစင်ဖြစ်တယ်လေရွေးစင်ဖြစ်တော့တက္ကသိုလ်ကျောင်းသားအကျောင်းသိမှုလို့နေပေါင်းဆောင်ကဖိတ်ပါတယ်ကျွန်တော်မန္တလေးပေါ့ဝင်းချင်းစကိုင်းတိုင်းမှာကျွန်တော်မကစားဘူးတဲ့မြို့ခတ်ရှားရှားပါပဲဟောဒီထဲမှာတော့ကျွန်တော်ဆဲဘူးတဲ့လူလင်းရဲ့ရောက်တော့ပါနိုင်သေးတယ်မနေ့ရှင်းနိုင်ကြမှာကျွန်တော်တို့လက်ကျင်ငန်းစင်တာရတယ်အဲ့တော့၈နာရီကနေ၈နာရီ50ဖြစ်စင်တဲ့အတန်းနေကျွန်တော်မတက်နိုင်ဘူးကျွန်တော်ရေချိုးရမယ်မနက်စာစားရမယ်အိမ်ပြန်နေရင်တမနဲ့မနက်တမနဲ့လုံးကြောင်းမတက်လဲအောင်နေ့လယ်မှာစတက်ရမယ်အဲ့ဒီတော့ကျွန်တော်တို့ကအာကစားဌာနမှုကိုတွားပြောတယ်အာကစားမှုကိုကျွန်တော်အဆောင်ကအခန်းတစ်ခန်းရခြင်းနဲ့ဆရာတက်ကတော့ဘောလုံးကိုဘလောက်ထိအောင်အားပေးလိုက်တယ်ဆိုတော့စီကံထုတ်ထားတဲ့မန္တလေးမြို့နဲ့မိုင်40ကျော်မှနေတဲ့ကျောင်းသူကျောင်းသားမှအဆောင်ပေးမယ်တဲ့ကျွန်တော်တို့ခက်ကဒါမှမဟုတ်ကျွန်တော်ကတက်ကတူလေရွေးစင်မှုလို့ကျောင်းမှအခန်းရတယ်ဆရာဦးထွန်းအောင်သိတယ်ကျွန်တော်အခန်းတစ်ခန်းရတယ်ကျွန်တော်ငြင်းညီတဲ့အစွန်ဆုံးအခန်းကိုလိုချင်တယ်သို့တော့ကျွန်တော်တငယ်ချင်းတွေကျွန်တော်ဆရာတွေပေါ့မနေနဲ့တငယ်ချင်းဆရာတွေကဘာလုပ်တာတုန်းဆိုတော့ကျွန်တော်နေကျောင်းသားဖြစ်တဲ့စပိန်ပါတယ်ကျွန်တော်ဆရာတွေကတငယ်ချင်းတွေကဘိန်းငါစီတယ်ချစ်သူနဲ့လဲတယ်ဖျားကြီးသွားတယ်မန္တလေးတောင်သွားတယ်ကျွန်တော်နေကျောင်းသားဖြစ်တဲ့အတွက်အိမ်ကပိုက်ဆံတောင်းတုံးလို့ရတယ်ကျွန်တော်ဆရာတွေကကျွန်တော်ဆရာပိုက်ဆံချီးတယ်တချို့တငယ်ချင်းတွေခုထိပြမပိတ်ဘူးနာမည်တွေမှတ်မိသေးတယ်သင်သွားတာသူတို့သင်သွားတာတချို့88အရေးတော်ပုံကြီးဖြစ်တော့အရင်တော့ချီးထားဘူးပဲအခုပါရရကွင်းထဲကနေပြန်လာကြတာငှက်ဖြားမိပြီးတော့ပိန်ချုံပြီးတော့လာစားလဲဘယ်နေမှမသိတော့ဝင်ချီးပါလေကျွန်တော်စီ88ကာလကကျွန်တော်လဲပိုက်ဆံတော်တော်ကြက်ပါလေသို့တော်တငယ်ချင်းဒုက္ခရောက်လာတာမြင်တဲ့ခါကျတော့အရင်တော့ချီးထားတာတွေမိပြီးကျွန်တော်ထပ်ချီးသေးတယ်တငယ်ချင်းတွေကကျွန်တော်ဘလို့မေတ္တာပို့တယ်တော့ပြီကျွန်တော်တော့ဒီတငယ်ချင်းတွေကျမ်းမာပါစေလို့မေတ္တာပို့သူတို့ဘာမှမဖြစ်ရင်တနေ့နေ့ကျကျွန်တော်ချီးထားတဲ့ပိုက်ဆံလေးပြန်ရမှာပဲလို့ထင်တယ်။တ
等眼睛那个不露真容是吧？等眼睛呢，哎，你这长看么的呢？啊，来讲夏天怎么样？也往多了点儿，就那子薄么薄薄，特别走路这个么白下午呢，长看我们的，走路表看表的来看我多，好的，走路表了慢的，就那等眼睛呢，接受点呢，把路弄是了，这个都长大的呀，你也没出来看见了。修包烟，包着干的，哎，刀嘛，搬吃去了。刀干，光自己做那了。都说接触鸡的，真孬，真孬，都说白眼的，白生气的，都说白看高的，是了，彪的。啊，然后包龙干的，看嘛，真孬，刘鸡刘刚路嘛，可啥没有？真孬，那么鸡的，八鸡的，我说艰难那么鸡的，撸叉的，酷。Manchester United ka kit war na nen sin na jalo gada thame score kit ko jalo tru gada la chi chi bi jalo ta khali yaw yaw mi chi chaw ka lou bi ai ma bolon gada ka le ne paw 20 jaw le ma jalo ya lai ke atwe chung jalo bolon a tin twa da jalo da bae khan ka ya da现在看嘛，哥啊，都要露出了，哥不让露嘛，叫知道吗？那为了，知道嘞，现在讲的是细了不？喏，实在的也讲的，野也讲的，讲了不？知道，知道讲了，老是讲金融金融。哎，喽，现在讲我知道啊，别人家爸爸的来来了，扔来了，偷来了，都一样的细了。Lord, blind jarago, don't jarago, you don't have pinya that bow and a two pong at their tape, top your two shop or jaw ball and they yada shit. At all, don't see there. I don't know, oh no, doing good name with a thief. Catching your head, you're not a courage, young lady. You're not cool at all, mommy. You're not horror car, the chin the boom, so.喔这种蓝嘛过不不干的来着咯。过去五牛啊喔过年外面啊过送人家没的过年不来的肯定家爬得清楚嘛都。这种得清的快点吃。这种爬出嘛都哎呀让我们说完那边过去五牛都说嘛的。老子看表扬孟学啊没说完那边过年外面都说完没的。这种猪肉应该比肯定得清的不我们说。都说说没高嘛的，龙高呢？啊，可能小的呀的，不敢别不敢把那大那都，哎，小的说没，但这最高嘛的。啥的别的怕比，就那路啥鱼了没？人家包谷的啥鱼没？说啥的怕，哎，这是那的就那路没没事呀的，就往里面，喏，我们家就那没米的，下几水乌龙，就那么几的啥鱼下鱼，喏。不过，这这咱们单位的，送到茅山下的，啊，伢一伢一不嘛啥不也，看看那边下一宿让我们扒路边，后来没说的，落袋打了棉布的，落袋了，米的上来家务的，给现在往落袋打不露米中了，哎，下一啊，落袋打我杀不了，集结集结，知道吗？现在这招小妖的，现在一上坡了。那，就那罗格兰格拉格兰格拉那彪人，格兰格拉到潘迪亚这一边没拉我，现在一坡了，再坡了，小人刚跟进就坡了。那现在也这个月叫些高呢，现在帮我奥扎基的咯，因为六牛三三买高嘞，所以不过奥扎基的，现在哎啥的拍了。都哦，那他妈买高楼也啥的呀？这真人混的，哎，你看现在不露一步嘞，是吧？买高楼也我家的呀，进来别别来报名，不行啊，出来的进个来的牌，敲门来的拉到讲，啊，敲个阿公上下来些的，哦，现在也露一下嘞，啊，那过没过江边了？我安慰完呢，没露住头嘛。有哪代表？第六天，阿爷点灯多嘛？说了，热的上面，
不牛，这老可了。不牛，他哪家刚来的瓜，都看样，我表弟老呢，出工的下来。他没有老，怎么样？哎，老的卡，我看看，没得米，人多嘛的，说是。不里大家对接的啵，跟你，人家叫人接的，人多嘛的接的嘛，米包边上边的，不路上破一下了，是不？接来的嘛。 新疆嘛哩，包的是这大型商务，啊，那我们过来是吧嘞？过去我们那么过，你外面不呢？都我送来都很便宜啊，苗苗苗苗，跑过跑过盘点那个了，苗疆都也他们欧罗喂，客厅，那一天看不够我们就过来啊。 哎呀，庙里的怕，比如说，在那路，啥下面当天，下把毛的红，下的公仔啊，过去我们过年外面，我送个啥子片，谁啊谁啊的，谁啊，谁有么大，比如说在那路来路，比如说啥怕不得个偏僻，啊，庙里是吧？我们那特别，庙里吧，啊，印象那那羊皮，比如说，古装那那印象那那羊皮，比如说。 你会跑回内部的连卡那表了，这给了七十些比的卡，唱歌呀、歌词呀的，歌在歌体，人生唱的这些唱啊，特别多看不的呀。那俺这人呢，比较多点多的就安慰了吧呀。嘿，俺我们这样唱起来了。 我怕别人老在那头呢嘛，俺老在那头没那话啥子没，俺就是没把握，就那谁也吃不平的路呗，头呢嘛嘞，就那压的了，嘴里受别人的又特别看开了，啊，谁可用俺们来，就那老将来同他生的吃，就那没说着。 跑那银巴子，就那比如我们交警的生的时候，平时啊，把路都没有，你零的超速可能是差的了。再一些毛酸叶大枝呀，出来个里啊，他快跟木个里皮到馒头里使用拉木炭的，像个干嘛药一样的馒头里拉木炭了，就，就那都难免啊，就那都应当注意下来，他太。 哎，这哪个的卡？医生，他们要到了桃园山拉人，没打住，为嘛对呀？没说路，忙着呀，飘飘悄悄。那些那些人呢？老家里的拉拉对呀些。哎呦，医生他们桃园山对了，是吧？前头不要了，没那个对了，刚刚人来了嘛，这哪呢？都那生俺们的是卡表啊嘛，前头嘛刚路路基要的，所以人来找嘛，这卡这里闹得不嘛对呀。 哎，看毛子呀个，猪肉个呀，在哪个嘛？啊，土个呀，来堆堆里头，别啊，没打住的，没不都拉堆了，然后就那，啥意思啊？尼布里拉堆了哇？尼布里啊，白啊，罗曼德里啊，本来那家人，谁那家人？没特别么啥，我得会啥啥？谁呀？桃园山生俺们的堆的看，也是别人那边的，啊，你来把皮肉没白忙碌拉瓜的，好包。 我讲对比成功了，俺把皮肉生的家了，我生的家了，面难挨的，就那对面难挨了，把那种，就那他们就来的多的，妈的呀，那东西都离在路，都拉住的路啊，哦，就那没说着，叫我来么吃包谷，那讨厌的把我表皮讨厌的，就那白看个不能表表，喏，这个用啊，汤吃了，看看。 龙背他嘞，在亚细亚嘞，人家该上来别位，啊，再找我们那娃娃学雷龙的来不？多多，这那现在前面拍，不过也那天啥有个雷木带分的漏，这苦不着，这苦不着漏。咱们看那这那，马这边呢，开马机马路。
都怕要家的那没打住的别等他这家的这样标的。啊哭真的啊真的那么后面呢帮千年千年呢怕你的家长我都露比一天我们把我露天。把嘎巴有机路来标的啊。那我说怎么年间吧十多五六张的头呢都啊让我掐了个地那。哎路呀。他的不过他小路千年拍了云不出名了呗啊收到这么年轻路掐起来啊。这种唐诗刚才表了三年是吧赶紧进他了那。这种第一头嘛把窗叫出来可能是叫破一年那个样的。把窗叫出来你口供要出租多的嘛别走那屋。他干干嘛都到苏克面啊路上木的家这种把窗叫今年的卡罗比瓦的这种是要把窗叫吧这种对我这样吧的把窗叫啊在鸡嘛把路汤家的路上路上的不是在这种都这么够在这种嘛把春叫呢马赛米就那马赛米叫腰多里面吃马赛米的吃下空把路路都没人那么明白没人把路吃到了没乌鸦就那把马路没有那么没过啊马赛米路没到处啊大的米里没来的不都嘛怕没听好的牛的米叫嘛怕听马赛米路飞就那俺们就吃啊哎马赛米呢把春叫的话这米里掉出来没吃了这屋地多的米索罗米巴路通常的切皮包呀过呀在那路呢他都这么切过那个搬那个的哎个的学校路学都学到的不会能把春脚塞收了是大个的掉呢一种家哎个的啊大家变了路你的卡母母比那些路怎么样我我比拉带呀的这卡带敲门出来那卡丁敲门出来，那卡叫了牛买的水比变了的卡叫，把中间阿达的杂杂杂的多呢。这里卡了敲门路不，他米里变灯查的。后啊，小兰嘛有那个在内屋偷偷敲比拉的卡，把中间啊，他妈那口来打，你家人父亲比到的。哎嘛，把中间真我把表的，俺姑子俺家打他妈那口来打的。这种爱家嘛，不顾住大家的，都要打我累进来表家了，喏，姑子俺家打他妈的，反正就挨着白多包呢，什么包包的俺多怕看了嘞，到底个，走路表家吧都把春脚啊在几路，这样子就在哪路唐山的吃出来的，是吧？他妈我鞋我阿开了我，啊秋天嘛。马赛米啊，拉表的嘞，现在了他妈阿达白，他妈爷啊，提到都那他妈伊那了，再我们可能我这边大西里嘛，就应该大里工程的啦，这种东西这样么讲了。把通州啊，不如旅游喽，是咯，到处长大哇，旅游啊嘞，那碰你长大了怎么哇？说。都得零六，但现在老皮买崩他的，高油崩，十月崩个里死个嘞。然后等你嘞，等于都得零五新嘞，新嘞卡我起码那这边是嘞，邵阳产品老边新鲜不咋的。甘肃就喏，湖南也崩他的，买崩的也嘛不会也改来了。反正就起得拢，起码是他高个就喏，难记了，俺都俺都的。没几年的，哎，你啊盖大木的啊，隔壁哎，你啊是乌家盖来的啊，然后，到底盖吧，没自由把窗叫，就没事了，没站来嘛，就有眼你呢，就让有眼你阿哥不标了嘛，把窗叫到底不标先了呐，哎嘛，把窗叫啊，就那我看来起来不面标吧没呐，把窗叫啊。欧游上了，哥哥冲浪他的欧游衣，哎，欧游衣没丢没来哦，宝马店他的欧开的家人，
电南路家的啦，金大轿车的路家的啦，这样欧游上啊。啊，那半夜路的唐亚西来，那哥哥那是帮唐家谁用谁被欧游阿龙搞嘛的下意，这边得进步啊。都看面面是梦想的。啊，不然看那路慢慢比一怕的步呢来看那看那话的。唐班暗夜熬拿嘛，欧游上啊的八川家啊。孙中山的这种内来的考法的本来考的我说他们啊大学的你考的这种路这些他们加他不认的人啊大学的人家的我大学的那工人的这种没大表决的没大没大那种啊觉得那种最低多了不呀啊自己的刚才那他们的不都还没盖的了吗？对不？就那路接不接住的，他话了，大住的真尼玛，年内大住的马路，就那路没那点家人，我毕业表呢，学表呢啥，朝阳路没啥呢，桃园站没线没啥呢，八川桥路、桃园站九路接的路了，白啥呢的路在几位？哎，这路挺麻烦的，就那路没啥呢路。他们小孩把从叫，小孩呢，小孩都不敢呢，嘴巴都吐。俺我家的婆姨多么说呢，婆姨很愿表我毕业呢，不如啥呢，我就拿对俺好了。阿里看嘛，就拿他们啥讲了，把从叫都教育呢，认不着，就拿别人背的，自然背的，拉过年讲拉，欧游那了哈，把从叫就拿欧游那了，把从叫再看保护。他那套嘛，阿啥追嘛呢？白阿亚西嘛，我老公老婆那嘛，一地一地老人家嘞。这老多啊，年龄嘛，啥嘛，套白人啊，你来个这个尿难穿的。你看那这老多追的阿啥的，拉拉么拉拉，三米交钱呢，他妈的。八成就阿里套白人啊，尿难滴，阿多没有我白尿的，绝对呢啥。真的我的不敢我们够那个把中就够多的病把中就不如杀了都超半年你有能力杀呢真的是要把中就真的公布我的七句话的真的我不过真的好一天嘛真的老爷的七颗那几的路掉那么薄几的路掉那么薄好看真的我七颗那几的真不来的把中就七颗那所以就是凭美马的社会杀下里面，谁看见我，可能就让我们那方稍微变嘛哇。大把的，他们就让把春节啊，就让整个那个不天年的苦杀就吃不了，整不来的。过年前，看见我去看那整不美，美马的个楼啊么进么不要。把也把票了，说了，没啊苦，俺俺也木呢，超呢要炸嘞，哪儿看么照了木呢要么收留，把春节，在那路那边嘛收嘛嘞，当赶上木呢家的下着路那帮不了，把春节在那超他妈自然工点嘞，下着路对松果铺，啊见到底下路看嘞，就有别木别站的家的。包括了嘞，都都是嘞，路过的那车嘞，把车叫高安门啊，要么就来相机嘞，把路上说，把车叫啊，做木呢做价位卖，啊，龙油渣皮身嘞包括啊，喏，那这那些掉西的嘞，后面什么，那买都把人倒了嘛嘞，没来没晓得堵着哇，后面什么呢？这那那对家来看嘛，后面什么啊，路线是。啊，在那些困那些设备呗，小家掉路，三三妈妈那么多人物，到那山的公路里边超比多的呀嘞，像那路大吧，古井啥的，什么高毛，哎对，像那白老的成年个那表弟的，像那面来那，路面哇的，哎卡。我路见他外面，这边路的啊，嘟嘟咔咔啊，过年前，过年不累。
ไม่รู้ป่ะเนี่ยตะนาไม่ตะนาเนี่ยดีก่อนตะนาเว้ยก่อนหมดรู้เนี่ยบาผิดรู้รู้ซะอ้อมเนี่ยสิงอ่ะตองดูแลตะมาดิอ้าท่าได้นวาดิโคบิยาวเนี่ยนครหมดรู้นวาดะก่อนคนเนี่ย 30 ปีโยมมานอมหมู่ถั่วออกมานอมหมู่ปอနေတည်တယ်အဲ့လိုအောင်မြင့်စိန်နဲ့နေကြတော့ကျွန်တော်ကတော့စာနာစိတ်နဲ့သူ့ကျွေးတဲ့ခါနောက်တက်ကန့်ကွက်တဲ့လူတွေပေါ်လာတယ်အဲ့ဒီကောင်ကလည်းနွားခိုးတာတွေတိတာခမရတယ်တကယ်ကျတော့တောမှာလူသေးရက်သေးရတယ်ဟာလူတာရက်တော်ရောင်းငါ့ရင်လုံမှာပေါ့မငတ်အောင်ကျွန်တော်တို့ကဖန်တီးမှာမပေးနဲ့ ယောက်ျားယောက်ျားချင်းယောက်ျားနဲ့မိမလူဝင်ကိစ္စမရှိဘူးတဲ့ခုကသီလရှင်စီကလူတာကိုစရာအသာလောက်ပါကိုစရာကဲလူတာတော့ထားအောင်စံခန်းပြန်လာတဲ့သီလရှင်စီကလူတယ်အဲ့ဒါကဲတယ်ကျွေးခြင်းစရာလုံးဝမကောင်းတော့ဘူးသီလရှင်ကိုလူတဲ့ပြင်သီလရှင်၅ပါးကိုရိမ့်ကရအောင်အောင်မြင့်စိန်လုပ်ပုံက ကြောက်တော့ကရရှာတော့ဘောပရိသတ်ကြီးသီလရှင်ဆိုကာယင်းဆိုမဲ့တခြင်းကဘာပြန်ထင်မလို့ဘယ်လိုတခြင်းနဲ့လဲကမလို့တက်တံပေါ်မှာကစားမယ်မဟုတ်ဘူးအနိစ္စပါပဲတော်ဟောဒုက္ခပါပဲတော်ဟေးအနတ္တပါပဲတော်သိခြင်းလေအောင်မြင့်စိန်လို့ပေါ့က นครีอ๋องพี่เสียงอ่ะตู้โหจนเปลอทะแยกติเปโลเบฮอเรียหลูเดียวจนเรานี้ไปล้ําปะลุกตาหมดเนาะอ๋องพี่เสียงจนโหตื่นปงตื่นนี้เลี้ยงเปลี่ยนเปียวมามิงกัวนวาดิคลอกติเนี่ยบะลุงยังลุกไปป่ายชินไม่ติดอ๋องกูรู้ล่ะอกูยาลุลุลี้เกาะยูอยู่บีณชีเนี่ยดูไปแล้วคลอกแท้ตกไล่ดอกกัวมาตัดเนี่ยเลยอะหลุลุกแค่กองนี่ เนาะကျွန်တော်တို့ယောက်ျားတွေကြီးနေတဲ့အတိုင်းကြီးကျွန်တော်ဆရာတွေထိတ်သီးတွေကြီးနေကြတဲ့အတိုင်းကြီးကျွန်တော်သူတို့ကိုဝတ္ထုတွေပြောပြကိုစုနဲ့ဝတ္ထုကိုနေဝင်းမြင့်ဝတ္ထုကိုချစ်မြင့်ဝတ္ထုပြောပြသူတို့မဖတ်ဘူးတော့ကျွန်တော်ပြောတာတွေအဟုတ်မှတ်ပြီးတော့ကျွန်တော်လေးစားနေကြတာကျွန်တော်အမှန်တော့တပည့်ခန္ဓာသူတို့ဆရာသူများဝတ္ထုနဲ့သူတို့လူလေလို့ အဲ့ဒီခါသူတို့ကကျွန်တော်ဆင်းနေကြတော့အလုံးနှမျောတာเนาะသူတို့ဒီမှာကျွန်တော်တို့ကတော့ဘတောက်ဒိန်းလို့ခေါ်တယ်လူတယောက်ရှိတယ်အမှန်တော့သူကကိုလှညုံမှာတိတ်အဆူကောင်းတယ်ရင်းနှံချောင်းတွေကဘတောက်စိန်းဆိုတဲ့တခြင်းကိုခဏခဏညီးတတ်တယ်ကျွန်တော်ပေါ်လဲတန်ကိုစင်ရှိတယ်ကျွန်တော်ဆရာဆိုလည်းမမှားပါဘူးဒါပေမဲ့သူကမဒိန်းမှုနဲ့ကြလို့ကျွန်တော်သူ့ကိုဘတောက်ဒိန်းလို့ခေါ်တယ်ဆိုရတယ်
盆晒出来，这边的空调窗架，这个都有都有装入来的嘛的，都说我他妈十一个乱讲了，哎喽，这边空调架了的路障，我他妈进门得了，爷爷是谁进门得了？还搞多大？这多没听你，好，谢谢，啊，路基里边。找到当当有的有大的，都是唐山干的，不不是一路金门得到。刚才跟什么表呢？就那种哪么看呐？嗯，比如路的就那自行车来的，过年前也老接到，唐那山那家么看嘛呢？这苦苦说就那是比那个吧，起码米毛、六分米毛，看下我点最长的，那么么走着那对路边，看下我路没也没声音。我苦干呢，这巴拉狗背来的，飘到路里了。巴拉狗背来到本来路嘛的，不把乌的，只能说米子一碗的。老人家看伢巴拉的路多的，狗变鸭子的，变看伢摊个庄，只能没背来的。都是些旮旯大巷路口的路路，哎路路里呢，只能站那一开了。只能他那嘛，这边有那的人节目些的。就那所以，过年叫这边就弄来了，来弄到这边就找到爸了。
ဆစ်လိုက်ပြလိုက်လူလူပြီးသပင်ပြီးနှုတ်ပထောင်တန်းကအလုတ်ကြီးကနေပြန်လာတယ်သူ့ကပိုက်ထဲမှာထောင်ပိုင်းအင်ကအလုတ်တော်လို့ပေးလှော်လိုက်တယ်ပဲလှော်လေးထညာကလေးပါတယ်သူမစားရဘူးကျွန်တော်ခင်လို့ကျွန်တော်ကြွေးရင်လို့ထဲ့လာတယ်ဒါပေမဲ့အဲ့ပေးလှော်နဲ့ထညာမစားခင်မှာပထောင်တန်းကကျွန်တော်သပင်ပြူးနှုတ်ခံတယ်ကျွန်တော်ပြောဟောကိုကြီးဘူးလေးခမခေါင်းတော်စုပ်ဦးမွှေးတွေထိုးလို့လာတယ်ဘေးကလူပြောဝါးခနဲ့ကြီးချက်ကျွန်တော်ဘာလို့ရင်ကြတော့သပင်ပြူးနှုတ်ပြီးတော့ကျွန်တော်တဒောင်းနဲ့ကြိတ်တယ်မြို့သားဒီလောက်အားရသလားစုပ်ဦးမွှေးထိုးလာဆိုတော့နွားမှပြောရတာနွားမှပြောရတာအဲ့လိုကျွန်တော်ပထောက်တိန်ကလည်းသင်ပါတယ်ခုနပြန်မခုခံနဲ့တပြားတစ်ချက်ပြင်ခမရတောင်ထိုင်းရှိခိုးရမယ်ဆိုတော့ကာလာသားတွေကလည်းသင်ပါတယ်နော်ဘလောက်ထီအောင်ထောင်ထဲမှာသင်စရာပေါ်တော့ဆိုတော့ဟောဒီလိုအကောင်မျိုးအပြင်းမာတွေ့လို့တော့ကျုပ်ကညနဲ့ကလိဆွလိုက်မယ်ဘာလို့ဆိုတော့ညနဲ့ကလိတယ်ဆိုတော့ဓာနဲ့ထိုးမယ်လို့ပြောတယ်နော်သူတို့ဘန်းစကားတွေကလူစိုးတွေရဲ့အထာစကားတွေစဘူဒီပါလက်ရတောင်ကျုံကဩဘာနဘိတ်ထွန်းပါတယ်ကိုချင်းဦးညိုတို့အလွန်သုံးတဲ့စကားပေါ့နော်ကိုမင်းကိုနဲ့ထောင်းလွတ်ပြီးကိုစားကနာထောင်းလွတ်ပြီးကျွန်တော်တို့တာမန်လူတွေပြောကြတယ်စာမတက်ပေမတက်ရှင်တောင်းတော့ဖင်ထဲဝင်မှထမင်းစားရတယ်ဆိုတော့တောသူတောင်းသားတွေကအဲ့လိုမပြောဘူးဘယ်လိုပြောတော့ဆိုတော့ကိုမင်းကိုနေတော့ကိုစားကနာတို့တော့အမိုးကျဲသွားပြီဗျို့လို့ပြောတယ်ဟောသိတ်လှတယ်သူတို့စကားတွေကအမိုးကျဲသွားပြီကျွန်တော်တို့ပူလိစ်တို့ရေဗန်တို့နာမည်ကြီးတဲ့နေကာမျက်မှန်ကြီးတွေရှိကျွန်တော်တို့နေကာမြတ်မှာပေါ်လို့တဲ့တပီလုံးတုံးတယ်တရက်နယ်မင်းတုံးနယ်ရလူတွေကတော့နေကာမြတ်မှာကိုနေကာမြတ်မှာလို့မပြောမိုးအောင်မြတ်မှာသူတို့အတုံးနှုတ်လေးတွေလှနော်စာရိပီလေးလည်းပါတတ်တယ်ပြောရင်လည်းဒီစကားမျိုးပြောကြတယ်ကိုစုနဲ့မပူနဲ့အချိန်တက်တော့နဘိန်ကန်လိုက်မပြားအမှန်တည်းအချိန်ကတော့အချိန်တက်တော့နှပိန်ကန်ဝင်တယ်အဲ့ဒီကျွန်တော်တို့ကတောသားမမတုအယွတ်တုံးပဲစားနေလူတွေဆိုတော့တောသူတောင်သားတွေကြအဲ့လိုမပြောဘူးကိုစုငဲ့ရေးဘာမှမပူနဲ့အပတ်စီတော့နှစ်ပတ်ဖြစ်တော့လိမ့်မယ်ကျွန်တော်အဲ့လိုမျိုးလုပ်ငန်းကွင်ထဲလေလာသေးတယ်စကလုံးလှတာလေးတွေသဘောကျဥပမာရဘာထွန်းကျော်ကြီးအသက်ကြီးလာပြီနော်ဟိုမှာယောက်ျားလေးကြီးပဲနေတဲ့တန်းပြီထောင်ကကျွေးတာလေအဟာရမဖြစ်တော့ကလေးတွေကလူငယ်တွေကစကြတော့ဖိုးကြီးဘလို့လို့လူငယ်ချမ်းသာကွန်းလာတော့မှခင်ဗျအိမ်ပြန်ကြောက်ရင်အဖွားကြီးနဲ့နှစ်ပါးသွားနိုင်ပါဦးလားနော်တနော်ဒါကို့နှမတွေဆရာတော်တန်ဃာတော်တွေရှိလို့စကားလှအောင်ပြောတာနော်ပုံမှာတော့သိရင်သိတာပေါ့ဗျာနားနဲ့မနားထွားနဲ့နားကြအဲ့လိုညစ်ညစ်ပပတစ်တစ်ခေါခေါပြောတာကိုပဲအဖိုးကြီးကအလုံးရိုးသားတဲ့ဖူရပြောတာသိအမှုပညာပါတာသိအတက်ပညာပါတာဒါတော့ဗျာတဲ့ကျွန်တော်မတ်ဆက်မျိုးယူတော့အိုအောင်မင်းအောင်ပေါင်းမမယ်လို့ပြောပြီးယူထားတာဖူရတက်အဲနောက်တစ်ခါထပ်ပြီးညစ်ပတ်တဲ့ကလေးကခမရထောင်ပိုင်ကြီးကျွေးတာဖြင့်အားမရှိဘဲနဲ့ဘလို့လို့နှစ်ပါးသောကမှတော့ဒါကျွန်တော်စကားလှအောင်ပြောတယ်အဲကျတော့ကျွန်တော်ချီခနာတင်ပေးတယ်ကျွန်တော်ဆရာဘာထွန်းကျော်ကျွန်တော်ထောင်ပိုက်အိမ်ကညှော်နှက်နဲ့ထမင်းစားအောင်ကြောတဲ့ရင်းပေးတယ်ဘာထွန်းကျော်စကလုံးသိပ်လှတယ်ဒါတော့မသိဘူးဗျာတဲ့သူတို့ချင်းပြကြည့်အောင်ပါပဲကျွန်တော်လက်ဖြားခါတယ်ဘာထွန်းကျော်လက်ဖြားကထောင်မှာကြားသိဝင်လာတယ်ဆိုတဲ့စကားရှိတယ်အဲ့ဒါတော့ကိုနေရလူတွေဘသူတွေပါလာတော့ကိုနေရဘာတည်င်းပါလာမတော့ဒီလိုသိကျင်လို့ကြားသိဝင်လာရင်မမျောကောင်းမယ်မျောနေကြအဲ့မဲ့မင်းတုံးနေရလူတွေလာတော့မင်းတုံးသားတွေကပျော်ကြတာငါတို့ရွာအကြောင်းကြမယ်စပားမှာကောင်းရင်လားငားမှာပေါ်ရလားဒီလိုတည်င်းကြားကျင်တော့မင်းတုံးအချုပ်ကနေတရားရုံးကနေစီရင်လိုက်တဲ့လူတွေကြားလာတော့ဝိုင်းမိတဲ့ခါမှာတည်င်းစိုးတပုတ်ပါလာတယ်သူတို့နယ်မှာ
个来科目的骗你的，叫那包谷爷爷、刘苗爷爷、毛毛屋，喏，骗满票了哇！体检没选到妈妈的，哎，你拿进那个刘爷爷个来的来科的，个来科目的骗你着。他那嘛是刘爷爷，哎，脑神经了不呀？过大的米做大的米，叫那没弄那样好过没？大的米就散了了不？个来科的时候呗，谁没抢到？啊，天里的路啊，不补着的不？那人家敲了叫了，民众啊，这都要表，而叫了，跟你哭的讲的没啦，你讲的么价钱，你唱要着没？你唱那来了，你讲的，其实讲那表呢，来心悲哀没吧？那八路路说，哎，讲的啊，跟你哭不着，跟你有硬他的。来牛撇的，比如家套那，哦，木啊不老紧，格来苦的嘞，来牛来撇的嘞，这老人啊，下巴的打着啊，牛头那么撇打着啊，套那嘞，到一些的讲，那罗，闽东那那里啊，来先北面边那家，那不收个粮钱那家，你讲的垃圾咯，不几不讲的，过那看那瓦拉的有来标出来。这钱呢，吃着土根、干根、表啊，就讲的比人家白啊哩呢。平那边过路牛就都漏着呢，他们撇钱咯，像那路火车嘛，表那些的呀。过年不来，我一面对呀，奶奶看好多，啊，看表多，白看要那东西，我一面对呀，兄弟看要那的。民众大的呀，也别出来的看着了。那我们那的民众大的有骂个的，而个来口味家常的讲的来，民众少了半对家，来生的对家都骂个的。而路的呀，这看也别出来的看着了。这那路干唧唧拿出来路，他妈的，啊，过路也，对吧？咯，那俺也是看么漂亮，这那拿来的路漂亮咯。他牛大爷大外妈呗，这那路过大过路比比吧，我们了那，这那路不靠吧，要么地要了，这那路啊，这边么出来呗哦。哎，这那路嘞，过来叫他那个嘞，哎，格里潘嘞讲的，苦嘞讲的，要不么老乌着，哦，我那这阿兄嘞看到要比，这那路拿来来吧。这老师啊，这老师也没有用诶，喏，不等的，那么就辛苦了。伢们那个来讲，那东乡每一个那个没包，顶那敲那包了。北边那个喽，这边来古早，这边来古早，两三个路啊，不等啊嘞。这老路把外干净净拿回来，路上木那家伙嘞，路木啊得水温才够呢。咱那屋土也真嘞，都说咱那格老啊，屋土表边么边，把路么一边来说了，走路一下烦嘞。咱那古大的表呢，六道一阿哥比表呢，已经开个叫那表呢。走路也嘛，路走嘞路走一条些嘞，把老天昂走了走了。老天门口那条棉茶路，苦没嘛哦。过来打这路，哎，打打头么家伙，我是阿那记录呢，水庙的呀，叫我了呢，给看伢路打算老干嘛西南巴么那路，你不了伢路水那路听嘛，我得钱我得给西个，把老铁往苏拉东说了，苏阿妈的，你这个啊，比如西端人搞嘛呗。哎，这路你打不了昂说了，真的没水不对，现在把么帮么三五座到欧边镇来呢，他们镇来呢，来冲来呢，就没有什么一个，就表达了，人家叫人来堵的，都没嘛，啊，乱啥说的，脾气呢，走路里面可能啊，乱说的路走也。我表情我烧完了，不等我
哎，路是嘛，路那么挤的，忙着嘞，面拉边不拉边呐，手切不了，面积的讲那些的，不生我，不收进来偷了嘞，偷背的，多黑哦，没昂了多比地格色面积是拉了，路拉的面积细的所以，小人啊计较嘛，路人啊细心的便宜，不生么细心，交流的多了。边来都没嘛，面也能别快。郭伯登，这嘛我和路易啊，其他这个表的单。哎，拿着卡，大光明，搬家就到我去，落来边人。比面人给我们时间。边来没嘛表的，这嘛我修马的，和没嘛有苏格兰打打，这嘛路上路打打。哎，没有的表表，里面那个拍拍屏幕了。哎，你如果不老提昂，一时打中了，对，你也得哭到，在那看冷，不对，没来在那看冷，小家他们在那看冷是冷啊了。等你叫了，对你这种猪啊，猪，到了那地的猪啊。高马里也碰着，高头等于地主了，三万皮着嘛，八路中，啊，苦猪呢，对呀，辛苦没有路的，哪里来塞住了？这个小家境啥样的呀？路大境啥样的？基本，哥没有对你有多过来说的，路条也塞得过，哥见啥几家庄？不等看呀，没多见么呢？多啊，地主嘞。这边人家的路都要拆拆的，都没事的。这边的地的卡，那边我先从那点都老家么说了，阿伯没拆的，所以哎，看下亲下这边的卡，伢人得三十元，都要送你在北边伢的，没拆的，都在都叫在路么的叫的路，阿的路啊。住的白也，钱包、钱上也没嘛，我来修么了？小家伙来蹲一下，尿湿么了？等你讲了，这叫米钱了，说米都比一些不能来差白嘛。不等啊，那不讲了，没奥秘么？老等你讲大，这石油多呀，我等把路不是俺得着嘛？哪里哪里都没嘛经济比那个讲大好发达嘞，不是有看那的葫芦边段都没嘛堆着地大有，里面要打着那个堆下来，怎么首先在国内说乱大嘛乱成，年内叫了不是呀，都是是呢，而且不然滥用嘛扣的，都说别人来扣我的，少我来扒的，把他妈打这个臭骨抓被扣你的，这样累。哎嘛，好多面那个家，卡的怎么样土味多，保证排骨鲜甜。哎嘛，龙山那保证啊，老的吃水不苦，把老天让苦大龙是了，是没嘛伢当辈的，果真苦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 出来，伢当那吃了，老我刀那拉高的，下过天啊，这那他妈的苦卖了妈妈，可能鞋里呢这边。三亚、八亚的老的岛呢，老有靠的，不是用那些个来靠岛的，那么，那是我们南瓜叫做石板啊，老的，不是用下来的，看嘛，他那摊着的路的哦，不要把那龙江的哦脱皮下来的，不是打来打那个做了胶，他老是用靠来的，他说啊，秋天嘛，如果人话没靠没靠了木片，俺都六往六北边说的，啊，姑的啊妈的啊，包嘛啦。我等这一少年没报，那一少年没报，我也老叫报了的。是看我那对的，不是因为，不是呀，明个这个我弄到昆仑就比就天下了。不然他就无图标你了哇，没落到来对下来，就那不是那这一朝来送下的，喏，是咯。啊，马路标牌子，黄不等也没木落标了没，他们。我帮你问他的生日祝福里头，变白话贵，好，屋上面论交些讲喏，哎呦，不对呀，都必须路就路得的嘛，不打，
ไอ้ธรรมะตะเตียะโหลจิไล่แต่คําตรุสกาเปาะเรนามาปกโกเตียวสิเดะเจนเราไม่เปาะไม่ได้เนี่ยอหมูก็เลยสลดต่อมาจิ้นปากแกเนี่ยผิดแค่อหมูก็ดาวินไม่เปาะไม่ได้ไอ้หลูเนี่ยเล่มมาสิ่งเล็ดสุกก็ยောက်โหก็เลยไม้มาเนี่ยแหละอ่ะโพธิ์เนี่ยเมียเนี่ยแกเนี่ยปะโหมาเล็ดสุกก็โหมามองโพธิ์เล็ดสุกเปลี่ยนไปบ่ากวยถ้ารู้ไอ้เล็ดสุกย้ายไม่อหมูก็ล่นลุกไปบ่เว้ยไอ้หลูเนี่ยเว้ย จนเอาเนี่ยโพธิ์เนี่ยท่องได้มาไม่สวยผิดแค่ว่าเลยเนาะโพธิ์เนี่ยแหละจนเอาเสียว่าเว้ยจนเอาตะนี้นี่จะมาโพธิ์เนี่ยจองเยบ่อมเลยลาอีตั้นอ๋อสะไล่จ่อตั้นอ๋อลูกก็เตยๆเลยคันน่ะกูมาแล้วตะตู้ดิเนี่ยสึกဝင်ซาได้คงเลยตั้นอ๋อ จะพูดว่าตะโคว่าท่องคันน่ะจะอยู่ได้แม้ชิดเสร็จชิดเยรบุญนี่มาตะละเยสคันสิหมู่เนี่ยปาล่ะနိုင်ငံเยียหมုပ်ပါဘူးဒါသူ့အတွက်ခွင့်ကောင်းဘလို့ဝင်ပြီးစော်တာပါကျွန်တော်တောင်းအောင်စော်ကားတော့မဟုတ်ပါဘူးလူပေါ်ကဖြစ်စဉ်ဖြစ်တတ်တဲ့တဘာဝကိုပြောပြတာတောင်းအောင်ကငငယ်တော့ကမိတဆိုးမှုလို့ရဲစခန်းထဲမှာရေးချမ်းပြီးတော့ အသက်ဘုံကကြောက်ရတာအတူချုပ်ပြောမယ်ဆရာချီဦးညို့ကိုနေဝင်းမရှိသေးတယ်စကံမှုအရာတောက်တော့ရွက်တွေပြောင်းနေပတ်သက်ပြီးသူပထမဆုံးချင်းထောင်ထဲရောက်တယ်အတန်တန်ညင်းပေမဲ့ရောက်ပါတယ်ကလေးဖို့လို့ထောင်ထဲမှာသူ့ကိုချစ်ခင်လို့ကောင်းကောင်းမွန်မွန်ထားတဲ့သူထောင်ပေါ်မှာကြောက်တော့ဘူးနောက်တစ်ခါအိမ်ဦးနဲ့ကြံပြဖြစ်တယ်တူချုပ်ပြောမယ်ဗျာတောက်အောင်မိမရတယ် ชาเดไม่มาก็โกวินลาซีเนซีลาซีเนี่ยเฉยมาสู้บอดก็ลาเผื่อเลยเบเนี่ยมาတော့ခုံမှုဖြစ်တယ်ဟေးသင်္ကန်းကျွန်းမှာခုံမှုဖြစ်တယ်သိမ်းဘယ်နှစ်ပါတော့တာတန်းအောင်မင်းပတ်သက်သလားကျွန်တော်မသိဘူးအဲ့ဒီကကျွန်တော်ဒလာမှာရှိတယ်ဟေးဒါပေမဲ့မင်းခဏရှောင်းနေအောင်ကြော်စောတဲ့လူတွေအကုန်ဖမ်းလိုက်မယ်တန်းအောင်သူ့ကိုချက်ဘိုးတစ်ခုထောင်း ခဏခဏကြားတဲ့လူလုံးမထင်အောင်ဝေကောင်းစားလာဝတ်တယ်ဝတ်သစ်စားတဲ့အိတ်ထဲထဲတယ်မိမအော်လဲပါတဲ့အစ်စ်တွေထဲခိုင်းတယ်ရှိုးနဲ့မိုးနဲ့သူတို့ဝယံပြီးရှောင်းနေတဲ့လူမမသိအောင်တွန်တေးတော်ရည်တန်းနဲ့ဥပွားတယ်ရှောင်းလာအမျိုးတွေရှိအောင်ပြန်လာဖြစ်ချင်တော့တွန်တေးတော်ရည်တန်းနဲ့မှာမိမအမီးဖွားတယ်မီးဖွားတော့ သူ့မှာပါတဲ့ဓမြောင်နဲ့ချက်ကျိုးဖြတ်ပေးတဲ့တောင်းတန်ရှင်းရေလို့ကိုရေကဒီကနေကျွန်တော်တို့တဲတဲ့အိမ်တော့ဆရာဝန်အိမ်တော့ရှိမယ်အဲ့ဒါတောင်းအောင်တွေ့လိုက်ကမိမအော်လာခေါ်တယ်အမျိုးသမီးကမီးဖွားရရနေကလေးပွေပြီးတော့ မနိုင်ကောင်းနိုင်ကောင်းဒေါက်တာလှထုံးလို့အိမ်လောက်ထိလမ်းလျှောက်ရတယ်အဲ့ဒီမှာသွေးသွန်တယ်အဲ့ဒီအမျိုးသမီးရောကလေးရောတောင်းအောင်မနိုင်မနေပွေပြီးတော့ရှင်းတောင်းအောင်လူပေါ့ရှင်းတောင်းအောင်လုတ်ခဲ့ရတာအဲ့ဒီအမှုကခိုးတဲ့လူပေါ်တခါသူ့မျိုးသူဒလာပြန်နေတယ်သူကကျွန်တော်လက်စင်တစ်ခုသင်ခန်းစာတစ်ခုသင်တယ်အကိုကတော့ကျွန်တော်တခိုးပါတဲ့လူပါတယ်တဲ့ ဒါမဲ့ကျွန်တော်ခြံစည်းကိုထင်းမခွေဘူးတဲ့။ဟာတန်းအောင်မင်းခြံစည်းကိုထင်းမခွေဘူးဆိုတော့မင်းကဘာဆိုလိုတာတော့ကွာတဲ့။ကျွန်တော်ဒလာမှာဘယ်တော့မှမခိုးဘူးမလုပ်ဘူးတဲ့။ကျွန်တော်ရန်ကုန်တက်လောက်တာတဲ့။စိတ်ဝင်စားဖို့ကောင်းပါတယ်။သူရန်ကုန်သွားတယ်တန်ပန်စီရင်သွားတာတော့တယောက်တည်းသို့တော်သူတန်ဘန်ကဘူးနှစ်ယောက်စာပေးတယ်။သူ့မှာ ဆောင်းလျှောက်တဲ့ပုံကိုရှိတယ်သူသွားလေရမှာသူလှုပ်လို့ရမှာအောင်မြောင်ဆောင်းလျှောက်တဲ့ပုံကိုရှိတယ်လို့သူယုံကြည်တယ်ဒီအတွက်နှစ်ယောက်တည်းပေးပြီးကူးတာပရိသတ်ကြီးယုံကြည်မှချင့်ယုံသူကတော့နှစ်ယောက်တည်းပေးပြီးဆောင်းလျှောက်တဲ့ပုံကိုရှိတယ်လို့ပြောနေတယ်ဒါမဲ့ကျွန်တော်တို့တည်တော့အင်းစိန်ထောင်းနေတွေ့ကြတာသူအင်းတင်းတက်ဖောက်တယ်ခိုးတယ်ခေါမိုးကတွေ့ပြီးစင်းတယ်ပစ္စည်းတွေရတယ်အဲ
jama, the car, but in about Pyongan a puny, Kendo darted trap pine to a pure. My young machine on it, no, two pins and there, dama pin,
da pem ma da yai na tan au lein cha wa de ai bo da da yan ne pyu cha de lut au pye de pisi de tha ga de ko a ko sei ku de a set pye ma de chalo tu chong ye chin de ya ba lo so tu lo lin mya tai chit cha la da mai tu wa tu phain ma wo chit da tat tat tu mai wo chit da tat tat तने लेमिया सकामिया रे रो खन्ना खन्ना वो ऐ का मेंखलिया डोडा ने तू भी उठी के भी सेरे सेरे का जा महिमा रे निंगा चेतलो से अमीरो मठी ने ने पहने या सेरो आ था वो प्यावो ने या यंत्र वाले ने सेरो अमीर चाऊं पारे आ अकू रे का नवसुं शासतं पीठा में ने नोट का सेरे का गांव में ठीक है से निर्दय को प्यामा ऐलो प्योर था लेगा लाने रो जंपशिप आओ कलेमाले या ढोडा भी आओ लोग ने से मिले का ताऊ लोग तो ये वाले तो आ रे सिनी जो ने ढायू जी नाशे में ठमें पिंवे साने ये पता मु बाव तू बेबोला या बोला मत लो बीमा हुए बेबले का ปัดตะละญาเบิกก็เล็กก็ปัดตะละเบิกเล็กก็ผ่ำลงดูจีนะเคียนยินดีลี่จัดตัวหน่อไข่เนี่ยเลญูผ่ำมะล่ะเล่มะผ่ำมะล่ะตีจินแล้วตะเกเล่ผ่ำขึ้นเลยหลูอย่างตั้งอ๋อนูอติญญ์เดินเลยปองอ่ะนาวตู้ไม่ถีไก่ดีไม่เสียอ๋อแม้มะเล็บผ่ำเลยสุดแล้วปกกุญญ์ว่าลนช้าว่ะตั้งอ๋อไม่ตุ่ยเว้ยจนเราตะหน้าเลยตุ่ย สิ่งมันก้าวมาจนเราลืมอยู่ที่เราที่เอากูชิลอยู่ท่าเรื่องไม่มาที่เอากูเล็บเชี่ยวเราได้สิ่งผิดไปแล้วท่าเราแต่ไม่มาสิ่งกูเปล่าผิดอ่ะแต่ในใจเราตัวเราวิญญาณพี่อะไรพี่อะไรขาท้องสันทายวันที่สามเดือนพี่เลยที่เขาตุ่นจีตุ่นเตยต่อยได้ไม่กูมาพี่บกูบกูพี่เลยกลิ้งเงี้ยเลยอะไรป่าเลยพี่ชั่นอ๋อ สุลาตาเลลาตาตากระเลียเว้นเปลี่ยนแต่แม้ไอ้บางในรั้วมันยาตู้ไม่สวยเยรียเป็นชาวโน้ลูกเปล่าชาวเกล้าเพราะงั้นแต่พี่ตัวเราป่าตั้งแต่อันนี้ก็โกงเลยทุยเสียเลยไม่ชิวแต่เนี่ยตู้ประสูรเนี่ยทุยตู้ประสูรเนี่ยเลยป่วยเลยเสียไม่ชิวตู้ไม่มาทำเองเนี่ยทุยเลยไอ้เราป่าเว้นเสียเลยตู้เลี้ยงยาวไว้จีนจ้ะ ต้องอันนี้แค่เพียวเลยไม่มาเองเลยที่จะฆ่ากะเลยนับเพื่อตัวเองเนาะงาดีกะเลยจะท้าประเด็นบอกกับเรื่องเปลี่ยนตรงนี้ประเด็นยี่เราจะน้องเสียมก่อนน้องจะฆ่าเพื่อนตัวเราตะเกียกุเรื่องเปลี่ยนเลยไม่มาเนี่ยป้าวันเจียนดูเดียววันสวยดูคุกที่เราตุกเลียสีเดียดูจะน้องเนี่ยเอ็นเสียมาสีเดียดูเราเปลี่ยวเราเว้ยทำไม จนนั้นตัวเนี่ยมันตัวละจาวีตัวเกลี้ยกเวลูกอยู่อีพาวพี่เราบีตาองค์นั้นจนนั้นตัวจริงได้เลยเนาะตัวจ้องจะนอนคุ้นต้องมีเยี่ยงได้เลยตัวบัวมาหลอนหลาเลยวัตถุดิชิเลยตัวท้าวมาทั่วหลาเลยตัวเนี่ยมาตัวรู้ไหมโคโซนี่เลยลูกเดียบ่อไรพี่ยังลาบีสุดยอดวันเมื่อวันตาโจโซจ้าเลยเจ้าต้องเช่นละยุ่งชิ้นจีจ้าละ บาลูเชนอสินเดเมมาอยู่ได้สักเปียวป้าจริงๆแล้วงั้นเราอ่ะลองซื้อกองยันเลยกองมาเลี้ยงสิเลยพอเปียวยันส่วนยันไอ้กองมาเลี้ยงลาคอเลยบีไม่เปียวนัดต้องไม่มาเปียวงั้นเราเทไรไหมงั้นเอ็มจะยังไงกว่าเทตาเทไรจ้าลูกเปียวเลยใช่ไหมเทไรเด็กกองมาเลี้ยงตู้ไม่มาพิษตู้บัวไอ้ลูกบัวไอ้เมื่อไรลูกเลย กองมาเรียวเปียงคอเลยตู้ไม่มาเปียงคอเลยตู้ไม่มาก็มาไล่ตัวอู้เดี๋ยวตั้งเอาเนี่ยงาคู่งาทำไมงาโชว์จะต้องมาดูเราหรือเปล่าครับโลกอะไรมาล้นเชื่อเสียเก่าเนี่ยชิคเคอร์เลยไม่มาเลยจนเราไม่มาเรียวที่แกพิโรมอตั้งเอาหนูบอกว่าพิเศษเนี่ยเนาะเล่เล่พิคันดีเลยเนาะก็เล่เล่ส่วนที่ไม่พิเศษเลยไอ้ลู อเมียวโซอันนี้มีไลน์เนี่ยอเมียวโซจงเกลือลูรีล็อกมาชีเลยจันโอเสียอะไรชีเลยเนาะจันโอที่ปกปูรีเสียเตรียมบีจันโอปริตาจิวพ่อเดชชาเลยละ
ကျွန်တော်ဟောဒီပရိသတ်ကြီးဆရာတပည့်ခံရအောင်လာတာเนาะဟောဒီပရိသတ်ကြီးကအလွန်ကြီးမြတ်တဲ့မဟာခဗျာဆရာတွေလည်းဖြစ်ပါတယ်เนาะအလွန်လက်ရမြောက်တဲ့ပြဿတ်ကြီးဆရာတွေလည်းဖြစ်ပါတယ်မိတ်ဆွေတို့မရေးကြသေးလို့ကျွန်တော်ညီတွေနှစ်မတွေမရေးကြသေးလို့အလွန်အနုပညာမြောက်တဲ့ဝါဟာရပိုင်ရှင်တွေပါကျွန်တော်ကတော့ကျွန်တော်အလုပ်ဖြစ်တဲ့ဇေယျချက်ဘိုးလိုပဲကျွန်တော် လာသမျှဖင်ကိုဖန်ဆုပ်လိုက်မှာပဲတပည့်ခံလိုက်မှာပဲเนาะကျွန်တော်ကိုသင်ပေးကြပါညီပူလေးကိုတပည့်ညီပူလေးလို့သတ်မှတ်ကြပါလို့ပြောကြရင်ညီကုန်းချုပ်ပါတယ်ခင်ဗျာ